28ဦးတိုးတယ်တဲ့ပါတယ်တော့28ဦးတိုးတယ်အဲ့ဒီသာသနာရဲဘော်တွေဘာလုပ်ရမှာဟမ်ဟုတ်ပါတိုက်ပွဲဝင်ရဘာလုပ်ရမှာအဲတိုက်ပွဲဝင်သင်္ဍန်းချောင်းကဆိုတော့တိုက်ပွဲဝင်ရမှာဒီတိုက်ပွဲကတော့တော်တော်လွယ်တဲ့တိုက်ပွဲပါအသာထိုင်လိုက်စဉ္ညာလျှောက်လိုက်တက်ရတာမဟုတ်လားလွယ်ဘူးလားဟမ်ရှေးကဆိုကြပါစို့ဒီကျောင်းတိတော်မသာသာနေကလာပြီးတော့အထုတ်တဲ့လေသမားကြီးတယောက်အဲ့ဒါသူကအထုတ်တာလဲဆဲရဲပဲအထုတ်တာ ਉਹ ပြန်ကန်နေကြတော့ရှောက်သွားတယ်တမိုးတွင်လုံးနွားနဲ့ဖက်ယုံလာတဲ့ဘိုးပင်မနဲ့တဲ့တမိုးတွင်လုံးနွားနဲ့ဖက်ယုံလာတဲ့ဘိုးပင်မနဲ့တဲ့စိတ်အလုတ်ကိုစိတ်အလုတ်ဆိုတော့စိတ်နဲ့ရုပ်ဘဟာကထိန်လို့လွယ်တော့ဟုတ်ကလားကလေးတယောက်ဟိုလည်းဒီလည်းမလဲစေခြင်းတော့ဆုံးမမရဘူးဆိုလို့ရှိရင်ကျိုးနဲ့ချီထားလိုက်ရင်ကလဲအောင်မလားမလဲတော့ကိုင်းစိတ်ကောအဲ့လိုကျိုးနဲ့ချီထားမရဘူးဟမ်အဲ့တော့မခက်ပေဘူးလားဒီမှာအထုတ်နေတဲ့ကိုရီးယားယောဂီတပါသူမှာထိုင်မှများလို့ဒီမှာအနာဖြစ်တယ်ဒီမှာအနာဖြစ်တော့စိတ်ကအနာစည်းကြီးရောက်နေတော့အာကမထုတ်နိုင်ဘူးပြီးတော့အထုတ်တဲ့ဟာကလည်းကြာလာ3လကျော်4လရှိလာဒီတော့ခန္ဓာကိုယ်အင်အားရောတော့စိတ်အားကလည်းပျော့သွားတယ်ဘုန်းကြီးကပြောတယ်ကိုင်းထိုင်မမှန်တဲ့အဲ့ဒီအနာစိတ်ကုဇင်ညာလျှောက်အသေးစိတ်အမှုရာမှအသေးစိတ်အမှုရာကိုစိတ်စိတ်ဆတ်ဆတ်အာကိုမှတ်လို့ရှိရင်ထိုင်မှတ်တယ်လို့ပဲအကျိုးရတာပဲပြောတော့အသေးစိတ်အမှုရာလည်းမှတ်အားမရှိတော့ဘူးတဲ့ဘာဖြစ်လို့လဲဆိုအားတွေကုန်သွားလို့တဲ့အားတွေကုန်သွားလို့ကဲဒီလိုဆိုလို့ရှိရင်လည်းပဲကိုရီးယားပြန်ပြီးတော့အားမွေးလိုက်အောင်လို့ရောအနာလဲပြောက်အားလဲပြည့်တဲ့အခါမှာလာအားထုတ်အဲ့လိုဆိုပြန်တော့အချိန်ကလေးနှမျောတယ်တဲ့ဒါကြောင့်မလို့မပြန်သေးပါဘူးတဲ့အဲရသလောက်ပဲကုတ်ကအားထုတ်မယ်တဲ့သုံးလေးလာအားထုတ်လိုက်တာအားတွေကုန်သွားတယ်တဲ့အဆက်မပြတ်အားထုတ်တော့ကုန်တာပေါ့ဒါခုနလဲသမားပြောသလိုဓမိုးတွင်လေးလငါလနွားနဲ့ဖက်ယုံတာကအာမကုန်ဘူးဒီမှာအရေးထဲမှာထိုင်လိုက်ထားလိုက်က3လလောက်နဲ့4လလောက်နဲ့အာကုန်နေတယ်ဘယ်ဟာခက်တုံးစိတ်ကိုထိန်းရတာခက်တာမဟုတ်လားဟုတ်တယ်မဟုတ်လားခက်လို့မလို့သူပြေးရလိုက်လိုက်ထိန်းတော်ကြကြတော့မုန်းရောဒါကြောင့်ဒီမှာနိုင်ငံညာသားတွေဆိုရင်3လအထုတ်ပြီးရင်ဘုန်းကြီးအနာခိုင်းတယ်။ဂိုင်းဆက်အာမထုတ်နေအောင်။ရက်နှစ်ပတ်လောက်နားလိုက်အောင်။တချို့ကြတော့လည်းတလလောက်နားလိုက်အောင်ပြီးမှပြန်အထုတ်။ဘာကြောင့်လဲဆိုတော့အာကုန်လာတဲ့အခါကျတော့ဘလောက်ပဲစိတ်အားထက်သန်ထက်သန်စွစွဆိုင်ဆိုင်အရှုခံရုပ်အရှုခံနာမ်ကိုထိအောင်မရှုနိုင်တော့မစူးဆိုင်နိုင်တော့အဲ့တော့ဆက်အာထုတ်နေလဲလကားပဲ။ဒါကြောင့်မလို့နားလိုက်အောင်ဆိုပြီးအနာခိုင်းရအနာခိုင်းပြီးရက်နှစ်ပတ်သုံးပတ်ရှိလို့သူတို့အားပြန်ပြေးမှာပဲကဲပြန်အားထုတ်တော့အဲဒီထဲမှာပြောတာကိုနားမထောင်ပဲခေါင်းမာတဲ့ယောဂီကတွေ့ရသေးတယ်ယမမာလေးတယောက်အဲ့ဒါတရားဒီမှာယတ္တတသုံးပတ်အားထုတ်ပြီးတရားသဘောကျတာနဲ့မလုပ်လဲဆိုဂျပန်ပြန်ပြီးတော့သူ့အလုပ်ထွက်ပြစ်တယ်အလုတ်ထွက်ပြီးပြန်လာအားထုတ်တယ်အခုဒီမှာနှစ်နှစ်ကျော်ရှိနေပြီအဲ့ဒါ3လရှိတဲ့အခါအာ
နားခိုက်နေနားခိုင်းလို့မရအောင်အနားသာခိုင်းမရတယ်လူကတော့လက်ညှိုးနဲ့ထိုးလိုက်လဲမလို့ဖြစ်နေဟာအနားခိုင်းလို့မရဘူးဒါပေးတေထုတ်နေတယ်ပေးတေအားထုတ်နေတော့သူကခီးမရအောင်ဒီလိုနဲ့ချိန်ကြားနေဆက်တောင်မှနားပေးရသေးတာမဟုတ်လားတက်မဲ့ဆက်တောင်နားပေးရသေးတာမနားပဲမောင်းနေလို့ရှိရင်ချက်ချင်းပြက်တာပေါ့ဒါကြောင့်ဒီလုတ်ကပိုခက်တဲ့အလုတ်ဆိုတော့နားပြီးတော့နားတဲ့အချိန်မှနားပြီးလုတ်ရတော့ဒါကြောင့်ယောဂီတွေလည်းပဲစွန့်စားပြီးတစ်ချိန်တော့နိုင်ဝဲလောက်နားလိုက်လို့ပါဇက်ကတော့မခိုင်းပါဘူးဒါမဲ့အချိန်တော့ပေးထားတယ်ပါဇက်ကတော့မပြောဘူးအချိန်ပေးထားတယ်စွန့်စားပြီးသွားပါတိုက်ပါဇက်ပါစေကြောပြီးရင်ဆယ့်နှစ်နာရီမှဓမ္မယုံပြန်ရောက်ရမယ်ဒီလိုပြောထားတယ်မဟုတ်လားအဲ့တော့အချိန်ကြာမှဘယ်လောက်ရတချို့45မိနစ်လောက်ရတာဗောတချို့တနားလောက်ရတယ်တချို့စားပြီးသွားတာ10နာရီ45လောက်ပြီးသွားတယ်အဲသူတို့အတွက်ဆိုတနားလောက်ရသွားတယ်17နာရီမှပြည့်တဲ့ပုဂ္ဂိုလ်အတွက်45မိနစ်အချိန်ရတယ်အဲ့ဒါနားကြတော့လို့မပြောဘူးအချိန်လေးပေးထားတာနတ်လာမဗောဟုတ်ကဲ့လားပါတယ်လားနလမမျိုးရက်သေးရွာလဲတာရှိတာမဟုတ်ချမ်းမြင့်မှာလဲနလမရှိတယ်ဟုတ်ကဲ့လားအဲ့ဒါဘာလို့ဖို့လဲဆိုစီပြေဖို့ဘာလို့ဖို့စီပြေဖို့အဲ့လိုမှလည်းပဲအထုတ်လို့ခီးရောက်တယ်တောက်ရောက်ကြီးအထုတ်နေခီးမရောက်ဒီတော့ဒီအလုတ်ကစိတ်အလုတ်ကဘလောက်ကြောင်အာထုတ်လို့ရတယ်လေလို့ဆိုရင်မြတ်စွာဘုရားကဒီစိတ်စင်ကြယ်ရေကိလေသာစင်ကြယ်ရေအလုတ်လှုပ်ဖို့ရာအတွက်ယဟန်အလုတ်ပေါ့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယလိုအပ်တယ်တဲ့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယလိုအပ်တယ်အဲ့ဒီအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယသာရှိပြီဆိုလို့ရှိရင်တော့ရပြီတဲ့ဟဲကိုရောကြီးလေလဲအုပ်ချီလဲအုပ်ချီရတယ်ဘယ်နဲ့သူမြလျှောက်ကြည့်နေဘာလို့လျှောက်ကြည့်နေအောင်ငါတဲ့ပူချောလားမချောလားလှဲ့ကြည့်နေလားညောင်းမှလက်ကလေးအသာချနာရပြီးတဲ့အခါပြန်ချီရတယ်ဘုန်းကြီးတရားဟောတာလျှောက်ပြီးတော့ကြည့်ဟောနာမျက်နှာတွေလျှောက်ကြည့်ဟောနာဘယ်သူကငိုက်တယ်လဲဘယ်သူကစိတ်ဝင်စားတယ်လဲအဲ့လိုကြည့်ဟောနာမျက်စိမိတ်ဟောနာမဟုတ်ဘူးနော်ဒီတော့အင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယရှိပြီဆိုလို့ရှိရင်တဲ့အဲ့ဒီယဟန်ယောဂီရှင်ယောဂီအမျိုးသားအမျိုးသမီးယောဂီဟာတရားရပြီတဲ့အဲ့ဒီကအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယကိုဘသူကိုဥတည်ပြီးဟောခဲ့တာလဲဆိုတော့အရှင်မောက္ကလံကိုဥတည်ပြီးဟောခဲ့တာအရှင်မောက္ကလံဥတည်ဟောခဲ့တာမလို့ဟောခဲ့တယ်လို့ဆိုတော့ကာမန္တသောသနာရုသာအဋ္ဌိသအဝသိတ္တုဥပသုတ္တုမေတ္တိရေမန္တလောဟိတံယန္တံပုရိသထာမေနပုရိသပရကမေနပတ္တပံနတံအဘာပုဏိတဝဝိရိယတသန္ဌာနံဘဝိတမိဘဝိတာမိဘဝိတတိတိသိခိတပံရှင်မောကလံကိုပြောတာနားလည်တယ်မဟုတ်လားအမလဲဘူးလားရှင်းနေတာလားဟမ်ကာယပြောရတိုက်ပွဲဝင်နေအဲ့ဒီဝီရိယနဲ့ပြည့်စုံတယ်ဆိုလို့ရှိရင်เนาะလိုအပ်တဲ့တရားရမယ်မပြည့်စုံဘူးဆိုရင်เนาะမရဘူးတကယ်တတ္တိရှိလားမွေးရှိပါတယ်တဲ့ဒီမှာတိုက်ပွဲဝင်တွေကိုမွေးနေတာတကယ်တတ္တိရှိလားကာမံတကယ်ကိုပဲတသောစအယေသည်၎င်းနာရုစအကျောသည်၎င်းအဋ္ဌိစအယုသည်၎င်းအဝတုတ်တုကျွင်းကြံ၍နေပါစေတဲ့ပါရိကျမ်းနေရာမှာတဲ့အယေပြာရဲ့အကျော်ရဲ့အယိုးရဲ့အဲ့ဒါအင်္ဂါ၃ပါး
ဒါဖြင့်ဘာတွေ6တွေ6ခန်းကုန်စီရမလဲလို့ဆိုတော့မန္တလောဟိတံအသာအသွေးတွေဒီဥပသုတ်တူ6ကသွားပါစေတဲ့ဟောအဲ့ဒါအင်္ဂါတပါးပါတယ်တော့ထောက်ကတော့ပါစေတဲ့ပါတော့ကြမလို့အရေပြရဲ့အရေပါအကျော်ရဲ့အယိုးရဲ့ဟုတ်ကလားအဲ့ဒါပဲကြံပါစေတဲ့ယန္တံအကျဉ်အရဟတဖို့တရားကိုပုရိသဌာမေနယောက်ျားတို့ဤစွမ်းအားဖြင့်ပုရိသပရကမေနယောက်ျားတို့ဤလုံးလာဝိရိယဖြင့်ပတ္တပံရနိုင်ရောက်နိုင်၏တန်ထိုယောက်ျားတို့လုံးလစွမ်းပကားဖြင့်ရနိုင်ရောက်နိုင်တဲ့အရဟတဖို့တရားကိုအပတ္တဝါမရသေးမရောက်သေးပဲနဲ့တော့ဝိရိယသာတန်ထာနံလုံးလဝိရိယလျှော့ပစ်ခြင်းသည်နဘဝိတ္တိမဖြစ်လတ္တံဣတိဤသို့နှလုံးသွင်း၍သခိတ္တပံကျင့်ကြံကြိုးကုန်အာထုအဤတဲ့ဟောပါတယ်တော့ပါဠိတကြောမြန်မာတကြောဆိုတော့နည်းနည်းအဓိပ္ပာယ်ခက်သွားတယ်နဲ့နော်အရေပြားပဲကြံပါစေအကျော်အယိုးပဲကြံပါစေအသာအသွေးတွေ6ကသွားပါစေငါဝိရိယမလျှော့တမ်းအထုံမဲ့အရတဘုနိဗ္ဗာန်ကိုမရသေးသမျှတော့ငါဝိရိယလျှော့မပြစ်ဘူးအထုံမဲ့တဲ့သဘောပေါက်လားသေးကြရဲ့လား ไก่ဆောင်ပုံးနဲ့ဆိုရင်ဘူသဘောပေါက်မှာပေါ့သို့အယုဘောတွင်အယေတင်အကျော်မြင်သာကြံပါစေကိုကိုကိုပြန်ကြည့်ပါဟုတ်ကလားအယုဘောတွင်အယေတင်အကျော်မြင်သာကြံပါစေသို့အယိုးပါရင်အကျော်မြင်သာကြံပါစေသွေသာခန်းချောက်လူရုပ်ပြောက်ပိန်ချောက်ပြားချက်ဖြစ်ပါစေသဘောပေါက်လားပေါက်ပါရဲ့မြင်လားသိကြရတယ်နော်သွေသာခန်းချောက်လူရုပ်ပြောက်ပိန်ချောက်ပြားချဖြစ်ပါစေအမြတ်ဆုံးဒုက္ခအမြတ်ဆုံးဒုက္ခမရကအမြတ်ကမထဓမ္မေမှတ်မလေမထဓမ္မေမှတ်မလေအမြတ်ဆုံးဒုက္ခအမြတ်ဆုံးဒုက္ခမရကအမြတ်ကမထဓမ္မေမှတ်မလေမထဓမ္မေမှတ်မလေအမြတ်ဆုံးဒုက္ခဆိုတာဘာတော့နိဗ္ဗာန်ချမ်းသာအမြတ်ဆုံးချမ်းသာဟုတ်ကဲ့လားစတုရင်ကဝီရိယဗုဒ္ဓမြတ်စွာဟောမိတ်ချွေစတုရင်ကဝီရိယဗုဒ္ဓမြတ်စွာဟောမိတ်ချွေသူရိယာဝိရိယာဘုရားမြတ်စွာဘုန်းကြီးသည်သူရိယာဝိရိယာဘုရားမြတ်စွာဘုန်းကြီးသည်
စတုရင်ကဆိုတာအင်္ဂါ၄ပါးနှင့်ပြည့်စုံသောလို့အဓိပ္ပာယ်ရတယ်စတုအင်္ဂါအရကောက်ကအလကားတက်တက်လာထားတာစတုအင်္ဂါပဲအင်္ဂါ၄ပါးနဲ့ပြည့်စုံတဲ့ဝီရိယတဲ့ဒီဝီရိယမြတ်စွာဘုရားမိန့်ကြတယ်ဒီဝီရိယနဲ့သာပြည့်စုံရင်တော့အမြတ်ဆုံးဒုက္ခအရဟတဖို့နိဗ္ဗာန်ကိုရဖို့သေချာပြီတဲ့ရလောက်ပါမလားဒီငါလေးပါးနဲ့ပြည်စုံရင်ရလောက်ပါမလားရလောက်ပါတယ်အဲ့ဒါတောင်းယူတယ်မြတ်စွာဘုရားတောင်းယူသူတို့ဘုန်းကြီးကလည်းတောင်းယူတယ်နော်ကိုယ်ခန္ဓာကိုယ်ပြန်ကြည့်သမားကဲ့ရလားအဲ့ဒီဝိရိယဟမ်မကဲ့ဘူးအေးအဲ့ကဲ့အောင်လုပ်ဖို့ရည်ကြီးတာပေါ့မဟုတ်ဘူးလားကဲ့အောင်မလုပ်ရမလဲနေမနာညမနာစားတဲ့အချိန်မှတပတ်အားထုတ်ရမယ်မဟုတ်ဘူးလားကဲပြန်စို့ဒါတိုက်ပွဲဝင်လို့အဲ့ဒါတော့တတ္တိရှိရလားဟုတ်မလောက်တော့ဘယ်နဲ့တော့အဲ့တော့တတ္တိရှိရလားအဲ့တော့တတ္တိရှိရမှာဟုတ်ကဲ့လားသို့တော်လဲအဲ့ဒါတော့တတ္တိရှိနိုင်အောင်ကအားလို့တယ်မဟုတ်လားဟုတ်လားအဲ့တော့အားပြည့်အောင်ကစားနိုင်မှအားပြည့်မှာဗောဓာတ်စီမဟုတ်လားမစားနိုင်ရင်အားပြည့်ပါမလားဒါပေမဲ့လို့စားတာကလည်းစားတတ်မှအားဖြစ်တာမစားတတ်ရင်အားမဖြစ်ဘူးဘုန်းကြီးကြည်နေတယ်စားတာတွေလျှောက်ကြည်နေတယ်မစားတတ်ကြဘူးဘယ်လိုစားတာလဲလို့ဆိုတော့ဇွန်လေးတွေနဲ့ကိုထမင်းဆုံးကော်လဲထမင်းကော်လဲဇွန်လေးဟင်းကော်လဲဇွန်လေးတွေနဲ့ဘယ်ကြအခက်ခဲသွားတွေ့လဲဆိုတော့ကြက်သားတုံးကြတော့အခက်ခဲသွားတွေ့အဲ့ဒါအခက်ခဲတွေတွေ့လို့အဲ့ဒါဇွန်လေးနဲ့ဟိုအထိုးဒီအထိုးနဲ့ရလဲမြင်ဒုက္ခရောက်လိုက်တာတကယ်အဲ့ဒါအားဖြစ်ဖို့စားပါတယ်ဆိုမှအားထကုန်နေစိတ်အားရောကိုယ်အားရောကုန်နေအဲ့ဒါမစားတတ်တာအဲစိတ်သားကလည်းနော်အယိုးမပါတဲ့စိတ်သားလူကိုရှိကိုမရှိဘူးလားမသိပါဘူးအဲ့ဒါစားတတ်အောင်ဘယ်လိုစားရမလို့ဘယ်လိုစားရမလို့အဲ့လက်နဲ့စားရမှာညာအမေအဖေကလက်ပေးထားတာစားဖို့ပေးထားတာလက်နဲ့စားရမှာအဲ့ဒါလက်နဲ့စားရမှာကိုဇွန်းနဲ့သွားစားနေတော့ဘယ်အားဖြစ်တော့မလို့အဲ့ဒါပုဂံနဲ့ကြည့်လိုက်လို့ရှင်အဲ့ဒါจิตသားတို့နေအများကြီးကြံနေတယ်အဲ့ဒါနဲ့ပဲဘာလို့ရလဲဆိုတော့ရှိတဲ့အနှစ်ကလေးအစီလေးကိုဇွန်းနဲ့ချစ်ချစ်ပြီးကောထဲရအားဖြစ်လားမဖြစ်ဘူးအစမတတ်တာ
ဒီကြောင့်တီရောင်စကဒီဘက်ဆွန်ကြောင်မှာမစားကြတာဟောပေါ့တီရောင်စ3နှစ်လောက်ဒီဘက်ဒီတော့ဆွန်ကြောင်မှာတီရောင်စတော့အခုဒီမှာအကြီးဆုံးဘုန်းကြီးအိုကြီး तू ကမလိုက်မှကြောင်းထိုင်တာအဲ့ဒီတော့ကတည်းက तू ကမကြက်ခဏလာလာလဲတယ်လာလဲတော့ဒီမှာကတော့ဟိုဇွန်ခရင်တော့ခြားတယ်ဇွန်ခရင်ကမုံတို့ဘာတို့စားဖို့ပါပဲဟုတ်ဆွန်စားဖို့တော့မဟုတ်ပါဘူးမစားပါဘူးတရားဘုန်းကြီးတွေကတပိတ်နဲ့စားကြတာတပိတ်နဲ့စားတော့တပိတ်ထဲလက်နဲ့ပဲစားတယ်ဇွန်းနဲ့မစားပါဘူးအခုမှဇွန်းခက်ပေါ်လာဇွန်းခက်ပေါ်လာတော့ဒုက္ခရောက်တော့ပေါ့လေဒီတော့အဲ့ဒီဇွန်းနဲ့ခင်းနေချတာတော့တတိလေးတွေထိုးစားလိုက်ငပြောသီးလေးထိုးစားလိုက်ပန်းသီးလေးထိုးစားလိုက်တပြက်သီးလေးထိုးစားလိုက်မုံလေးထိုးစားလိုက်နဲ့စားမုံရွာကဘုန်းကြီးတစ်ပါးလည်းရောက်နေဒီဘုန်းကြီးနဲ့အတူတူပဲဒါကမုံရွာကဘုန်းကြီးကပြောတယ်ဒီဘုန်းကြီးကိုဘုန်းကြီးတဲ့ဒီကဇွန်ခရင်တစ်စုံလောက်မလှိုင်းကိုယူသွားပါလားတဲ့အဲ့တော့ဘုန်းကြီးကဘာပြောလဲဆိုဇွန်ခရင်မလှိုင်းယူလို့ဘာသုံးကြမလဲတဲ့ဟိုကျထိုးရင်ထင်းရဲ့ထိုးမှာပဲညက်ထိုးမှာပဲအဲ့ဒါသူ့နေရာနဲ့သူလောက်ရတော့ဟိုးအဲ့ဒါထင်းရဲ့ဇွန်ခင်းနဲ့ထိုးဖို့မလို့တော့ဇွန်ခင်းမလို့ဘူးပေါ့အခုလည်းပဲကြက်သားတော့ဇွန်လေးနဲ့သွားသွားကောနေတော့ဘယ်ရမလဲလက်နဲ့ဖြစ်ဖြစ်ပြီးတော့စားပြက်လိုက်မှရမှာပေါ့မဟုတ်ဘူးလားအဲ့ဒါစားတတ်တာလားမစားတတ်တာလားအဲ့ဒါဝေယဝိစရိယပျော်တယ်အဲ့ဒါကြည့်ပြီးတော့ဘာလို့ပြောတော့အများကြီးကြံတာဟုတ်လားဒီလိုပါဝေယဝဇ္ဇပြောတယ်ဆိုတာအရင်ကအဲ့ဒီဇွန်းနေမပေါ်ခင်တုန်းကလက်နဲ့စားကြတော့ရေစလုံးလဲချပေးတယ်ဆက်ပြလဲချပေးတယ်လက်တော့ဘွားထွေးကန်လေးလဲတလုံးချပေးတယ်သို့မဟုတ်ရေစလုံးနဲ့ရေချိုက်နဲ့ချပေးတယ်အခုဘုန်းကြီးကြည့်လိုက်တယ်တန်ဃာရိနာမတပါဘယ်ယောဂီပွဲမှာမှရေချိုင်လည်းမရှိဘူးရေစလုံးလည်းမရှိဘူးဘလို့ချမပေးကြတော့ဆိုမလို့တော့ဘူးတဲ့ဘာဖြစ်လို့ဆိုသူတို့အကုန်လုံးဇွန်းနဲ့စားနေကြပြီတဲ့အဲ့တော့ဝေယဝိဇ္ဇမှာရေစလုံးရေချိုင်ချရတာလည်းဒုက္ခငြိမ့်သိရတာလည်းဒုက္ခငြိမ့်အဲ့တော့ဝေယဝိဇ္ဇတွေကပျော်ကြတယ်ဟုတ်ကလားကိုယ်ရဝဇာပြောတာဟုတ်ပါရဲ့စားတဲ့ယောဂီတွေကဘာဖြစ်တော့အာယုတ်တယ်အဲ့တော့ဘုန်းကြီးကတော့အဲ့လိုမဖြစ်စေချင်ပါဘူးဒီနေ့ဘုန်းကြီးကြည့်နေတယ်ဝက်သားလည်းပါတယ်ကြက်သားလည်းပါတယ်ဒါပေမဲ့ဝက်သားမနိုင်တော့မနိုင်တို့တချို့တို့တော့မတို့တချို့နည်းနည်းပါးပါးပဲတို့တယ်အဲအဟုတ်ကကြက်သားပဲဇွန်းနဲ့ကိုလိုကိုလည်းနဲ့ကိုလည်းဟုတ်လည်းမဟုတ်ပဲနဲ့အဲ့တော့ပြောချင်တာလက်နဲ့စားရင်ကောင်းတယ်လက်နဲ့စားရင်အပြည့်တယ်အာရှိတယ်ဒါပြောချင်တာပါလက်ဆေးတာဆိုတာအဲ့ဒီပွဲနာလက်ဆေးစလုံးချမထားလည်းပဲဒီဘက်ကျတော့လက်ဆေးဖို့ရအတွက်လှုပ်ထားတာအဲ့ဒီမှာဆက်ပြလည်းရှိရေလည်းရှိအဲလက်တော့ဘွားဒီဘက်မှာအောက်ဘက်မှာလက်တော့ဘွားထားပေးဖို့ဘုန်းကြီးမနေ့ကပြောတယ်အပြင်မဲ့မကြမဆေးပြီးမှအတွင်းမှာတော့တော်ယုံဆေးပြီးအပြင်မဲ့ကြတော့ကြာနေဆက်ပြန်နေပြောင်းဆေးပြီးတော့လက်တော့အောင်လို့ဘုန်းကြီးတို့တော့အမြဲတမ်းတပိတ်နဲ့စားတယ်တပိတ်နဲ့စားတိုင်းလဲလက်နဲ့ပဲစားတာပဲဇွန်းနဲ့မစားဘူးဇွန်းခရင်ကခုနပြောလို့ချိုးပွဲကြမှာပဲသုံးတယ်တချို့တပိတ်နဲ့လဲစားသေးရဲ့ဇွန်းနဲ့လဲစားသေးရဲ့ဆိုတော့အမြင်မတော်စင်တော်နဲ့ဗျာခလောက်ဘွားခလောက်ဖြစ်နေဇွန်းကြီးနဲ့တပိတ်ကြီးနဲ့မြတ်စွာဘုရားမြင်လို့ရှိရင်တော့ကောင်းကောင်းအကဲရခံရမယ်အဲတချို့ကြတော့မလေးဇွန်းခရင်ကညွန့်နေတာပဲငွေအောင်ပေါက်ရွှေအောင်ပေါက်နေတာပဲအဲ့ဒါနဲ့တပိတ်ထဲဇွန်းရောခရင်ရောကင်ပြီးကွက်ကောက်ကွက်ကွက်ကွက်နေစာ
အတော်တော့အစင်မပြီးတာပဲတကယ်တပိတ်နဲ့ဇွန်ကင်းနဲ့များတတော်ကိုမဟုတ်တာပဲဘုန်းကြီးနဲ့ဘီးလိုပဲဟုတ်လားအဲ့ဒါတပိတ်နဲ့ဇွန်ကင်းရင်အစင်မပြေလို့တပိတ်နဲ့ဇွန်ကလည်းအစင်မပြေပါဘူးလက်နဲ့ပဲအစင်ပြေတာပဲအဲ့တော့လိုသလိုစားလို့ရတယ်လေအာရှိတယ်မဟုတ်ဘူးလားအင်းအဲ့ဒါအော်မနေ့ကဝေယဝိသ2ယောက်ကသူတို့ကကြည့်ပြီးတော့ယောဂီတွေစိတ်သားတို့မစားနိုင်တာတွေ့တော့သူတို့ကတနာတယ်အဲ့ဒါကြောင့်မလို့သူတို့ကိုယ်တိုင်လက်ဆဲပြီးလက်နဲ့အဲ့ဒါစိတ်သားတွေဖဲ့ရွက်ပြီးထဲ့ပြီးသူတို့ဖဲ့ပြီးနေတော့မှအဲ့ဒါယောဂီကဒီတိုင်းရတ်နေရတယ်မလို့ရဘူးမလို့ရဘူးသူတို့ကလည်းစိတ်ရှိလည်းရေးဖွဲ့လိုက်တာဘုံကြီးကလည်းကြည်နေတယ်ဟာအမလေးတော်တော်စင်မပြေတာဘူးလို့နိုင်ငံယောဂီကြတော့သူတို့ထက်ဟင်းထက်ပြေတာတော့မကြိုက်ဘူးများသောအားဖြင့်ဘာကြောင့်လဲဆိုတော့ရှုမှတ်မှုပြက်လို့လက်ကဟိုဟာလှမ်းယူလိုက်ဒါထက်လိုက်နေဆိုတော့ရှုမှတ်မှုပြက်လို့အဲကိုဟာကိုပဲသူတို့မိသလောက်ပဲထဲစားကြတယ်ပကံလေးပါလေးရွှေ့ပေးတာတော့တို့တို့သဘောကျတယ်အဲသူတို့ထဲဟင်းထည့်ပေးတာသူတပန်းမကြောက်အခုတော့ထည့်ပေးုံမကြဘူးဘာလုပ်ပဲအသားဝါထွန်ပေးတယ်ဆိုတော့ဘုန်းကြီးမနေ့ကပြောလိုက်ပါတယ်အဲ့ဒီစေရနာရှင်ဝေယဝစတွေမလုပ်ပါနဲ့လို့သူတို့ကြိုက်မှန်းမသိမကြိုက်မှန်းမသိလို့ဘုန်းကြီးတော့မကြိုက်ဘူးလို့ဘုန်းကြီးစားနေတဲ့ဟာတခုသူများလက်နဲ့လာကြရင်မစားတော့ဘူးလို့အဲ့တော့ကြိုက်မှမသိဘူးမကြိုက်မှမသိမလုပ်ပါနဲ့လို့ဝေယောဇ္ဇယောဂီကလည်းပြောပါတယ် maybe လုပ်ပြတာပါဖေရတဲ့ငယ်မေးတယ်ဆိုတော့ယောဂီကလည်းစကားသိမ့်မပြောကျွန်တော်အင်းမယ်လုပ်မှာပေါ့ဟုတ်လားခေါင်းမဲ့ငိမ့်လိုက်မှာပေါ့အဲ့တော့လုပ်ပြရနည်းနည်းအဲ့ဒါတော့ဘုန်းကြီးမနေ့ကဝေယဝဇ္ဇယောဂီတွေတားမြင်လိုက်ပါတယ်မလုပ်ပါနဲ့လို့အဲ့နဲ့စားလို့ရှိရင်အဲ့ဒါဒီလိုမဖြစ်ဘူးလို့ဇွန်းနဲ့လဲစားခြင်းနဲ့အစင်လဲပြေခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီအစင်ပြေတဲ့နေ့သိလားပြောရမလားဩလွယ်လွယ်လေးစက်သားကိုကောကိုမခေါ်နဲ့မဟုတ်ဘူးလားမခေါ်နဲ့တော့တော်ပြီပေါ့ငပီတို့စရာချင်းရဟင်းပြီးတော့တခြားပဲဟင်းတို့သင်းသီးဟင်းပဲတို့ဆိုတော်ပြီပေါ့အဲ့လိုဆိုရင်ပြီးတာအဲ့ဒါအလွယ်ဆုံးနည်းပေါ့ဘုန်းကြီးကတခါတခါကြတော့နည်းနည်းစိုးရင်လည်းဘယ်လိုစိုးရင်လဲလို့ဆိုတော့တချို့အလူတွေကဗီဒီယိုရိုက်ကြတာကိုအဲ့ဒီနေ့လည်းရိုက်တာပဲဗီဒီယိုသမားကများစိတ်ကူးရိယာအဲ့ဒီဇွန်းနဲ့စက်သားတို့ကြီးဖဲ့နေတာများရိုက်ရိုက်လိုက်ရင်တော့အဲ့ဒါတော့ဒုက္ခပဲအဲ့ဒါတခါတခါတွေးမိတယ်တချို့လူကလည်းခန်းနောက်နောက်ကရှိသေးတော့ခန်းနောက်ရှိတော့တခြားဟာလည်းအဲ့ဒါအကြာကြီးရိုက်နေရင်ပြီးရောအဲ့ဒါတခါတခါတွေးမိတယ်အဲ့ဒါလက်နဲ့စားရင်တော့အဆင်ပြေတာပေါ့လေအဲဇွန်းနဲ့စားရင်တော့လည်းခုနပြောသလိုတန်တုဋ္ဌိတန်လေးကရောင်ရဲတင့်နေပြီးတော့ကြက်သားကိုလှဲ့မကြည့်ပဲစားအဲ့တနည်းကစက်သားဟင်းချက်တာတွေ့လိုက်တယ်ဘဲနဲ့စက်သားနဲ့ဘဲများများအရေးကျဲကျဲနဲ့စက်သားနဲ့အဲ့ဒါကအဆင်ပြေတယ်လို့ဘုန်းကြီးကထင်တယ်စက်သားတော့အထူးဂယုဆိုင်နေစရာမလိုဘူးဘဲနဲ့နဲ့အစီးနဲ့အဲ့ဒါလေးထည့်စားလိုက်ရင်မမြတ်တာပဲဘူးလားအဲယောဂီတို့အဲ့ဒါကြိုက်လားအေးတို့လည်းကြိုက်တယ်အဲ့ဒီနေ့ကတို့အတွက်ကတိချာနှမ်းစီနဲ့ချက်တာအများအတွက်ကတော့ရရစီနဲ့ချက်ကြတာ။အဲ့ဒီနေ့ကတို့အတွက်ပဲနဲ့ချက်သားနဲ့မချက်ဘူး။မာအများအတွက်ချက်တာရှောက်ပြီးပွဲတွေတည်းကြည့်တော့တွေ့တော့မလေးငါစားကြင်လိုက်တာ။ဒါပေမဲ့ငါပွဲတဲ့ကြတော့မပါဘူးမပါတော့မစားရဘူး။ငါကောင်းတယ်ဆိုတာမြင်ပြီးကောင်းတာရှားဖို့တွေ့ကောင်းတာမဟုတ်ဘူး။အစဉ်ပြေလို့ပြောတာပါ။အစင်ပြေလို့
အဲ့လိုအယောလေးနဲ့ချက်တဲ့အခါကျတော့အတုံးကိုအာယုံဆိုင်နေစရာမလိုဘူးစီလေးအနှစ်ကလေးပဲနှစ်ကလေးနဲ့အဲအဲ့ဒါလေးဆန်းစားလိုက်ရင်ပြီးရောဒီမှာတစ်ခါတစ်ခါသူတို့မျက်စိလဲပြီးမိဘကလှုပ်တတ်သေးတယ်။မလှုပ်တယ်လေလို့ဆိုတော့ငါးကျော်ကျော်ပြီးတော့ငါးကျော်ကိုဟင်းတမျိုးအနေနဲ့ထည့်တာငါးကျော်ဆိုတော့အနှစ်လည်းမရှိဘာလည်းမရှိကိုအတုံးတက်တက်အဲ့ဒါမှလည်းပဲသူကလှအောင်အတုံးကအကြီးတုံးသေးအကြီးတုံးတဲ့အခါကျတော့ဗကန်တစ်ခုမှမှအတုံးက၄တုံးလောက်ပါတယ်ဒီမှာထိုင်းနေတာ၅ယောက်၆ယောက်အဲဘယ်သူမှမနှက်ရဲဘူးဘယ်သူမှမနှက်ရဲဘူးကလားသူ့ကိုငဲ့ကို့သူငဲ့နေအဲအဲ့ဒါလည်းတော်တော်အဆင်မပြေတဲ့ချက်နည်းပဲအဲ့ဒါကြောင့်ပြောရတယ်အဲ့လိုတော့မလောက်ကြပါနဲ့လို့အစီလည်းမရှိအနှစ်လည်းမရှိအတုံးကြီးပဲနဲ့လို့အကြီးအဲ့ဒီတိုင်းပဲကြည်နေရတယ်ဟိုလိုဖြစ်နေတယ်မြေခွေးနဲ့မြေခွေးကငှက်ကြားကိုထမင်းဖိတ်ကျွေးတဲ့အခါကျတော့ပကံများတဲ့မှာအစာကိုထည့်ပြီးတော့ငှက်ကြားကိုကျွေးတာ ਉਹ အစာကောင်းတော့ကောင်းနေပကံပက်လက်ထဲမှာထည့်ပြီးကျွေးတော့ငှက်ကြားကပလုတ်ပလောင်စားတာဗောမဟုတ်လားဟမ်စားမရဘူးလားဘာဖြစ်လို့သူ့နှုတ်သီးရအရှိမဟုတ်လားအဲ့ဒါနဲ့ဘယ်လိုလုပ်ပြီးတော့ပကံပဲ့တဲ့ကဟာသူရအောင်ကော်မလို့အဲ့ဒီတော့ငှက်ပြားဒီတိုင်းပဲကြည်နေရတယ်သရေတကြားကြနဲ့ကြည်နေပြီးတော့နောက်ထမင်းမွဲပြီးတော့မြေခွေးကို thank you very much ဆိုပြန်သွားရောဒါပေမဲ့သူ့မှာတော့ဘိုက်ကဟာလို့အခုလည်းပဲအဲ့လိုဖြစ်နေအဲ့ဒါငကြော်အတုံးကြီးတွေတုံးပြီးတော့ဒီတိုင်းငကြော်ပဲထဲအနှစ်မပါဘာမှမနဲ့ဆိုတော့ယောဂီကလည်းပဲငကြားကိုပကံနဲ့ပကံပက်လက်ထဲထည့်ကျွေးတယ်လို့ပဲသူပဲအသာကြည့်ပြီးပြန်သွားရတယ်အဲ့ဒါလည်းပြောထားပါတယ်မလုပ်ပါနဲ့အဲ့လိုမလုပ်ပါနဲ့လို့ဘယ်ရောက်ကုန်တော့အယိုးပေါ်တဲ့အရင်တင်ဟုတ်ကလားကအရင်မတင်အောင်ပြောနေတာအယိုးပေါ်တွင်အရင်တင်မဖြစ်အောင်ပြောနေတာအသားလေးနည်းနည်းပါးပါးကြံပါစေလို့ဆိုပြီးတော့စားတော့အောင်ပြောနေတာမဟုတ်လားအေးလက်နဲ့စားမယ်ဆိုရင်ရေချမ်းချပေးခိုင်းပါမယ်မစားရင်တော့လည်းမတတ်နိုင်ဘူးအဲ့လိုဆိုလို့ရှိရင်ကဲကျက်သားမချက်ကြနဲ့လို့ပြောရမှာဝက်သားကြီးချက်ကြဒါမှမဟုတ်ကျက်သားနဲ့ပဲနဲ့ချက်ရအနှစ်များများအရင်များများနဲ့ဒီတော့အဲ့ဒီဝိရိယအင်္ဂါ၄ပါးနဲ့ညီအောင်အားထုတ်တယ်ဆိုလို့ရှိရင်တဲ့မြတ်စွာဘုရားကမောက္ကလာနဲ့အရတ္တဖို့နိဗ္ဗာန်ကိုရမှာမဟုတ်ချပဲတဲ့အရတ္တဖို့နိဗ္ဗာန်ကိုမရမှာမဟုတ်ချပဲဒါကြောင့်ဒီတရားရဖို့ရာအတွက်ရှင်ပြုလာတဲ့ယဟန်ပြုလာတဲ့ယောဂီဝတ်လာတဲ့ဆိုလို့ရှိရင်တော့ပင်မဆင်းရတာအနေအစားကြက်တဲတာအဲ့ဒါကိုစိတ်ထဲမထည့်ပဲနဲ့တရားရဖို့ပဲငါအတွက်အဓိကပဲလို့အာယုံပြုပြီးတော့ကြိုးကြိုးစားစားအားထုတ်ဖို့ဒါပြောတာပါမဟုတ်ဘူးလားဟိုဟာဒါတွေစဉ်းစားနေရင်ကြိုးစားနိုင်မှာမလားကြိုးစားနိုင်ဘူးဟိုဟာဒါတွေမစဉ်းစားနဲ့ငါလာဖို့ငါလာတာဟာတရားသိဖို့တရားတွေ့ဖို့စိတ်ချမ်းသာဖို့အတွက်လာတာအဲ့တော့တရားသိရေးစိတ်ချမ်းသာရေးအတွက်ပဲငါကြိုးကြိုးစားစားရတဲ့တော့ရသွားအောင်အထုတ်မယ်လို့အဲ့လိုတဘောသားကြီးကြိုးစားဖို့အဲ့ဒါပြောတော့ပါကတ္တဗမြတ်စွာဘုရားလက်ထက်သာသနာနောက်ပိုင်းမှာသာသနာကွယ်ကံဤယဟန်တော်တွေတိုင်ပင်ညတဲ့ဂိုင်းသာသနာလက်ကွယ်ကံဤပြီသာသနာကွယ်သွားပြီဆိုလို့ရှိရင်တော့ငါတို့ကျင့်မှုတရားလဲနားမလဲတော့မကျင့်ရတော့ဘူးအဲ့တော့သာသနာမကွယ်ခင်တို့များလောဘဒေါသမောဟကိလေသာညှိမ့်ပြီးအရဟတမေအရဟတဖို့အထိရအောင်အထုံးမှာဖြစ်မယ်တိုင်ပင်ညရတဲ့ယဟန်တော်ခုနှစ်ပါးတိုင်ပင်ညတော့ကဲကိုယ်နဲ့အသက်မငှက်ခွက်ဖဲနဲ့အာထုံးနိုင်မဲ့ပုဂ္ဂိုလ်ဘယ်သူရှိလဲအဲ့ဒီပုဂ္ဂိုလ်ရှိလာပါညှိလိုက်တဲ့အခါကျတော့ခုနှစ်ပါးရလာထားမယ်ကဲဒါဖြင့်တော်တဲ့သွားမယ်သွားတယ်တော်တဲ့သွားတဲ့အခါကျတော့တောင်ကလတ်တစ်ခုတွေ့အဲ့ဒီတောင်ကလပ်တစ်ခုတွေ့တော့တောင်ကလပ်ပေါ်တက်ဖို့လေကားလှုပ်ကျိုးလေကားကျိုးလေကားဟောပါဝါးလေကားလှုပ်လှုပ်ပြီးတော့အဲ့ဒီတောင်ကလပ်ပေါ်လေကားထောင်တက်ကြတော့
တောင်ကလတ်ဆိုတော့လေကားထောင်တက်မရတော့အဲလေကားထောင်တက်ပြီးတော့တောင်မောအားလုံးခုနှစ်ပါးလုံးရတဲ့အခါကျတော့လေကားကိုပြန်တွန်းချပြစ်လိုက်တယ်။ဘာဖြစ်လို့လေကားပြန်တွန်းချပြစ်လဲ။ဘာဖြစ်အောင်အဲဟိုလာတော့ကတော့သရတရားနဲ့ပဲကြိုးကြိုးပမ်းပမ်းလှုပ်လိုက်မဟဲ့ဆိုပြီးတော့လာတာပဲတောင်ပေါ်တက်တာပဲဒါပေမဲ့လို့တကယ်အထုတ်မိလို့နည်းနည်းပင်ပန်းလာတဲ့အခါကျတော့လူတဘာဝအရာပြန်လျှော့ခြင်းနဲ့စိတ်ပေါ်မလာဘူးပေါ်လာတယ်အဲ့ဒီပေါ်လာလို့ရှိရင်ဖြင့်လှေကားကြီးသာရှိနေရင်နော်အာပြန်ဆင်းသွားမယ်ဒီလိုဆိုလို့ရှိရင်လူရင်းကိစ္စပြီးပါဦးမလားမပြီးတော့ဘူးဒါကြောင့်ကိုင်ဆင်းရင်လည်းမဆင်းရတော့ဘူးဒီအပေါ်မှာတရားရရင်ရမရရင်သေးဆုံးကလည်းမတော်ရတော့ဘူးမဟုတ်ဘူးလားဆုံးကတော့လို့ရပါဦးမလားမရဘူးဆုံးကတော့လို့မရဘူးလူရင်းကတော့အသေးခံပြီးတိုက်ပွဲဆင်တာပဲတတ္တိရှိလားရှိပါတယ်အမွေဗဇတ်တတိတွေရှိနေတော့ဘယ်နဲ့တော့တိုက်ပွဲဝင်လို့တတိရှိရလားအဲ့လိုစဉ်းစားပါဦးမယ်ဖေဟာဟုတ်ကလားသိတယ်မဟုတ်လားအားလုံးသိတယ်ဖြစ်ရတခုရှိတယ်မဟုတ်လားမရင်နောင်နောင်ရိုးတိုက်ပွဲမှာဘာလို့တိုက်တယ်လဲသူတက်ကသေးသေးလေးရန်သူတက်ကအကြီးကြီးဒီတော့ချောင်းတစ်ဖက်ကန်းကိုရေတွေစီးစီးတန်းနေတဲ့ချောင်းတစ်ဖက်ကန်းကိုဖောင်နေတဲ့ကူပြီးတဲ့အခါကျတော့ဖောင်နေဖြက်ချလိုက်တယ်ကိုင်းဘာလဲအတိဘယ်ကမင်းတို့နိုင်အောင်တိုက်ရင်တိုက်မတိုက်ရင်တော့ရေနစ်သေးပါပဲရေနစ်သေးမဲ့အတူတူအဲ့ဒါနိုင်အောင်တိုက်ရအဲ့တော့သူစစ်သားတွေကလည်းအေးရေနစ်သေးပြရတော့ဒါမမြတ်ဘူးတိုက်ရင်သေးတာပဲကောင်းတယ်ဆိုပြီးတော့ရွရွချွန်ချွန်တိုက်လိုက်တော့နိုင်သွားတယ်ဟုတ်လားအခုအဲ့ဒီခုနှစ်ပါးကလည်းအဲ့ဒီနောင်ရွတ်တိုက်ပွဲမျိုးလုပ်တာမဟုတ်လားအဲ့ဒါကြောင့်ဒီနေ့22ပါးကလည်းနောင်ရွတ်တိုက်ပွဲမျိုးလုပ်ဖို့မကောင်းဘူးလားအေးထောက်ကန်နေထောက်ကန်နေတော့အဲ့ဒီခုနှစ်ပါးအားထုတ်ကြတယ်ဒီတတိပဌာန်းနေ့ပဲအထုတ်ကြတယ်တပါးကအဲ့ဒီနေ့ပဲတရားတက်သွားပြီးတော့အရဟတမညာအရဟတဖူညာယဟန္တာဖြစ်သွားတယ်။တပါးကနောက်တနေ့ကျတော့အနာဂံဖြစ်သွားတယ်။အနာဂါမိမဲ့ဆိုတာတတိယမညံဖူညာရတယ်။အရဟတမညာအရဟတဖူညာရလို့ယဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကသူကဇံမာရတာကိုဇံဘိညာမာရတယ်။အဲသူကဘာလုပ်တယ်လဲလို့ဆိုတော့ကျန်ကန်ကတော့မြောက်ကျွန်းသွားပြီးတော့ဆုံးခံပြီးကျန်တဲ့6ပါးကိုဆုံးကျွေးတယ်လို့အဲ့လိုဆိုပါတယ်မနမြောက်ကျွင်းရတော့ဟုတ်မှာမဟုတ်ရနိုင်တဲ့နေရာရွာနီးချုပ်ဆက်သွားပြီးတော့ဆုံးခံခံလာပြီးတော့အဲ့ဒီဆုံးကိုကျန်တဲ့6ပါးသူကျွေးကျန်တဲ့6ပါးအဲ့ဒါစားပြီးတော့အထုတ်ကြအဲ့ဟိုတပါးကတော့အနာဂံဖြစ်သွားတယ်ကျန်တာတွေတော့မဖြစ်တယ်လို့ကျန်ကန်ကတော့မရေးဘူးကျန်ကန်ကမရေးဘူးနောက်ဘဝတွေမှာဘာဖြစ်တယ်ဆိုတာပဲရေးတယ်သို့တော်လည်းသူတို့ပြန်မစင်းဘူးကျန်တဲ့ငါပါလဲကြိုးကြိုးစောစောသူတို့အထုတ်ကြတယ်တဘောကတော့ပြန်မစင်းနိုင်တော့တရားလဲဒီအနာဂယနာအထိမရတော့ပြန်တော်မူသွားကြတယ် ਨੇ တူတယ်သောတာပန်သက္ကရာဂံလောက်တော့ဖြစ်တယ် ਨੇ တူတယ်အဲ့ဒါလိုဖြစ်တယ် ਨੇ တူတယ်အဲ့ဒါနဲ့အနာဂံဖြစ်တဲ့ပုဂ္ဂိုလ်ကပရိနိဗ္ဗာန်ဆန်တဲ့ပြန်တော်မူတဲ့အခါကျတော့အနာဂံတတိယမဉ္ဇဉ်ဖွညာရတဲ့ပုဂ္ဂိုလ်များသူတို့ဇံကလည်းရတယ်ဆိုတော့ပြန်တော်မူပြီဆိုလို့ရှိရင်သုဒ္ဓဝါဒဘုံမှာသွားပြီးတော့ဗြဟ္မဘုံမှာသွားပြင်မာဖြစ်တယ်ပဲသုဒ္ဓဝါဒဗြဟ္မဘုံသွားဖြစ်ပြီးတော့ဟိုဗြဟ္မသုဒ္ဓဝါဒဘုံလည်းရောက်ရသူတို့ယဟန္တာဖြစ်ကြရောတဲ့ဗြဟ္မယဟန္တာပေါ့အဲ့လိုဖြစ်ကြတယ်ကဲအဲ့ဒီဤ300ရေမကောင်းဘူးလားခေါင်းပါလေဘလို့300ဓမ္မယုံမောတင်းထပြီးတကားပိတ်ထာဟုတ်ဘူးလားတိုက်ပွဲဝင်နေဆိုတာအဲ့လိုဝင်ရတယ်တဲ့
သို့တော့လည်းအဲ့ဒီတိုက်ပွဲမှာလက်နဲ့မစုံဘူးဆိုလို့ရှိရင်တော့လည်းပဲမနိုင်ဘူးပေါ့လက်နဲ့စုံဖို့မလိုဘူးလားလက်နဲ့စုံဖို့လိုတယ်ဘာလက်နဲ့တွေပါတယ်သီလသမာဓိပညာဟုတ်ကဲ့လားအဲ့ဒီလက်နဲ့တွေလိုတယ်အခြေခံလက်နဲ့ကဘာလို့လဲသီလစင်ကြယ်အောင်စောင့်ထိန်ဖို့ဟုတ်ကဲ့လားသီလစင်ကြယ်မှတမာရီဖြစ်တယ်တမာရီဖြစ်မှပဲယုတ်သဘောနံသဘောအနိစ္စဒုက္ခအနတ္တသဘောသိတယ်ဝိပဿနာပညာဖြစ်တယ်ဟုတ်တယ်မဟုတ်လားအဲ့ဒီဝိပဿနာပညာယင့်တစ်စင်းနဲ့တစ်စင်းမြင်လို့ယင့်သွားမှပဲမဲ့ပညာဖို့ပညာကိုရတယ်ဒီလိုမဟုတ်လားမေပညာဖို့ပညာရမှာပဲလောဘဒေါသမောဟကိလေသာကိုအပြတ်အမြစ်ပြပယ်တတ်နိုင်တယ်ဒီလိုမဟုတ်လားအဲ့တော့ဘာလဲနဲ့တည်းလို့တယ်အဲ့တော့သီလလက်နဲ့ကတော့ကိုယ်သက်ဆိုင်ရာတိခါဘုတ်တွေစောင့်စည်းထိမ့်သိမ့်ထားလို့ရှိရင်မပြည့်စုံပေဘူးလားပြည့်စုံတယ်မစင်ကြဲပေဘူးလားစင်ကြဲတယ်ဒါဖြင့်တမာရီလက်နဲ့ပြည့်စုံအောင်တော့ဘယ်လိုလုပ်ရမလဲတမာရီလက်နဲ့ပြည့်စုံအောင်လုပ်တဲ့နေမသိဘူးလားသိပါတယ်အဲပြောသမအောင်ဂိုင်းတခုတည်းလိုတယ်အဲ့ဒါတခုတည်းတမာရီလက်နဲ့ပြည့်စုံမှုရအတွက်တခုတည်းပဲလိုတယ်ဟမ်အသေးစိတ်အသေးစိတ်အမူအရာကိုဆက်ဆက်မိအောင်မှတ်ပါတဲ့ဟောဒီမှာဥစဉ်တစ်ပါးကပြောတယ်အဲ့ဒါလို့ဆိုလို့ရှိရင်တမာရီလက်နဲ့ပြည်စုံတယ်တဲ့ဟုတ်လောက်လားကိုယ်တိုင်းမှဆန်တိုင်းမှထိုင်တိုင်းမှထားတိုင်းမှစားတိုင်းမှတောက်တိုင်းမှရေချိုးတိုင်းမှအဝတ်ချော်တိုင်းမှတဘိုးတဝါသွားတိုင်းမှအိတ်တိုင်းမှထားတိုင်းမှဟောမဟုတ်လားအဲ့လို့ဆိုရင်မပြည်စုံဘူးလားအဲ့ဒါကိုခြုံပြောတော့ဘယ်လိုပြောရသလဲလို့ဆိုတော့မနာမရကြားမပြရှုမှတ်မြဲရမည်တဲ့အဲ့ဒါတဲ့တမာရီပြည့်စုံစေတဲ့ဤပဲပါတယ်တော့ဘာလဲအဓိပ္ပာယ်စက္ကန့်တိုင်းမိနစ်တိုင်းမပြတ်မလားရှုမှတ်နေရမယ်မပြတ်မလားရှုမှတ်နေတဲ့အခါကျတော့တဖြည်းဖြည်းစိတ်ကငြိမ့်မလာဘူးလားငြိမ့်လာတာပေါ့ထမင်းအိုများ15မိနစ်မိမပြတ်ထိုးလိုက်ပြီဆိုလို့ရှိရင်15မိနစ်အတွင်းမကျက်ဘူးလားရှင်မီအပူနဲ့နောက်အပူဆက်ဆက်သွားလို့ဟုတ်ကဲ့လားအဲ့ဒီလိုမဟုတ်ဘဲနဲ့9မိနစ်လောက်မိထိုးလိုက်မိကသေသွားလိုက်3လမိနစ်လောက်တစ်ခါပြန်ပြီးမိထိုးလိုက်9မိနစ်လောက်တစ်ခါမိကသေသွားလိုက်3လမိနစ်လောက်ရှိတော့တစ်ခါပြန်ပြီးတော့မိထိုးလိုက်နောက်တစ်ခါသေသွားလိုက်နဲ့အဲ့ဒါလို့သာမိကသေသေးသွားလို့အပူအေးအေးသွားပြီဆိုလို့ရှိရင်ဒီထမင်းအိုဘယ်နှမိနစ်ရှိမှကြက်မလဲ။နှာရွေးနဲ့ကြက်ပါမလားမကြက်ဘူးဟုတ်ကဲ့လားအဲ့တော့15မိနစ်နဲ့ကြက်နိုင်တဲ့ထမင်းအိုးဟာနာယီဝက်တဲရာတောင်မကြက်တာဘာကြောင့်တော့မိအဘူးအဆက်ပြတ်ပြတ်သွားလို့ဟုတ်တယ်မဟုတ်လားအဲ့တော့သူ15မိနစ်ကြာ15မိနစ်နဲ့ကြက်အောင်ဘာလို့သလဲအဲမိအဆက်မပြတ်ထိုးပေးဖို့မလိုဘူးလားအဲအဲ့ဒါပြောတာဒါကြောင့်ကျမ်းဂန်ကသာတစ္ဆကိရိယာယသံပါတေတိမနာမယအခြားအပြတ်မရှိဘဲဒလဇတ်ရှုမှတ်ပွားများအာထုတ်ဖြစ်ချင်းမြင်လေသံပါတေတိလိုအပ်တဲ့တရားပြည့်စုံစေနိုင်၏တဲ့ဟုတ်ပါမလားသိဟုတ်တယ်အဲ့ဒါကိုအထူးကူဆိုင်ဖို့လိုတယ်နော်ဆိုမနာမယမနာမယဂျာမပြတ်ရှုမှတ်မြဲရမည်မနာမယမနာမယဂျာမပြဂျာမပြရှုမှတ်မြဲရမည်ရှုမှတ်မြဲရမည်သို့မနာမယဂျာမပြရှုမှတ်မြဲရမည်မနာမယဂျာမပြရှုမှတ်မြဲ
ရှုမှတ်မှုမှာယုတိကကောင်းစွာပြုရမည်ရှုမှတ်မှုမှာယုတိကကောင်းစွာပြုရမည်ဆိုပါတယ်တော့ကိုရှုမှတ်တဲ့တရားကိုယိုယိုသေးသေးလေးလေးစားစားရှုမှတ်ပါပေါ့ပေါ့တန်တာသဘောမထားပါနဲ့ဒါပြောတာနော်အဲ့ဒါလို့ဆိုလို့ရှိရင်ရှုမှတ်မှုဆက်ဆက်မိသွားတော့မိအပူတဆက်တဆက်တည်းဖြစ်တယ်လို့ပဲရှုမှတ်မှုဆက်ဆက်မိတာနဲ့အများစူးစိုက်တည်ငြိမ်မှုတမာရီအာကောင်းမလာပဲဘူးလားအဲအာကောင်းလာပြီဆိုသိစရာရှိတာမသိဘူးလားအဲ့ဒီသိတာပညာပဲအဲ့တော့တမာရီအာကောင်းရင်ပညာအာကောင်းတာပဲတမာရီလက်နဲ့ပညာလက်နဲ့အာကောင်းမှုရာအတွက်နီလန်းကတော့ရှုမှတ်မပြတ်မလားရှုမှတ်ဖို့ပဲသို့တော့အခြေခံလက်နဲ့ဖြစ်တဲ့သီလလက်နဲ့ကအရေးကြီးတယ်သီလဆင်ကျင်မှကိုယ်သီလကိုစဉ်းစားမိတိုင်းကြည်လင်ရှင်လန်းဝမ်းမြောက်ပြီးတော့အထောက်ဖို့ရာအတတ်တယ်ကိုယ်သီလကမစင်မကြဲပဲနဲ့ညှိုးနှွမ်းပျက်စီးနေမယ်ဆိုလို့ရှိရင်အာမတက်ဘူးအာရော့တယ်ဟုတ်ကဲ့လားဒါကြောင့်သီလလက်နဲ့လည်းဖြူစင်ပါစေတမာရီလက်နဲ့လည်းစိုက်ပြီးငြိမ့်နေအောင်တည်ပါစေပညာလက်နဲ့ကလည်းပဲကိလေသာကိုခွဲဖြက်ဖောက်ထွင်းနိုင်ပါစေအဲ့ဒါလို့ဆိုလို့ရှိရင်တိုက်ပွဲမနိုင်ဘူးလားဟုတ်ကဲ့လားအဲ့ဒါလိုတိုက်ပွဲသဲသဲမဲမဲတိုက်နေတာတိုက်ပွဲမှာအောင်ပွဲရတာကိုကိုယ်သက်ဆိုင်ရာပုံကိုယ်တွေကများတွေ့ရင်မြင်ရင်မငိုပေဘူးလားဟမ်ငိုမလားဝမ်းသာမလားဩအဲ့ဒီဝမ်းသာခြင်းလို့နိုင်စေခြင်းလို့ပဲပစ္စည်းပစ္စည်းအကုန်ချခံပြီးတော့အချိန်အကုန်ခံပြီးတော့ဒီရောက်အောင်ပို့ချီးမြှင့်ပေးကြတာမဟုတ်လားအဲ့တော့ဝမ်းသာပြီဆိုတဲ့အခါကျတော့မပြောဘူးလားအောင်နဲ့နိုင်တဲ့လူကပြောတာလားအောင်နာနိုင်နာကိုတွေ့ရမြင်ရတဲ့ဆက်ဆက်ပတ်သက်သူတွေကပြောတာလားဟမ်နှုတ်လုံးပေါ့မဟုတ်လားဒါပေမဲ့မြတ်စွာဘုရားကတော့အဲ့ဒါမမြင်ရတဲ့လူတွေကပြောတာရှိသေးတယ်တဲ့ဒီလိုမိတ်နေဘယ်သူတွေတော့ဟေးကိုကတော့မမြင်အောင်သူတို့တော့မြင်နေရတယ်တဲ့အဲ့ဒီနတ်တွေကပြောတာရှိသေးတယ်တဲ့ဒါကြောင့်မလို့နတ်လည်းပြောရအောင်လူလည်းပြောရအောင်ကိုလည်းပြောရအောင်မလုပ်ရမလဲတဲတဲ့မဲမဲလက်နဲ့ဆွဲတိုက်ပွဲဝင်ရမယ်ဒီလိုမဟုတ်လားစကားပြောရင်လားအိပ်ရင်လားစကားမပြောအိပ်အနေနဲ့ပါစေပြီးတော့နောင်ရိုးတိုက်ပွဲနေချရမည်ဟုတ်ကဲ့လားဆိုပြင်းစဲဆင်နွဲအောင်ပွဲချိန်တွင်ပြင်းစဲဆိုတာတိုက်မလို့စစ်ပြင်းနေတာအလုတ်ပေးတရားနာနေတယ်သင်္ကန်းဝတ်နေတယ်ခေါင်းရိပ်နေတယ်အဲ့ဒါစစ်ပြင်းနေတာဆင်နွဲဆိုတာကြူးကြူးဆဆအာထုတ်နေတာအောင်ပွဲဆိုတာတရားတွေရသွားပြီဒါပြောတာပြင်းစဲဆင်နွဲအောင်ပွဲချိန်တွင်နတ်တို့ကလည်းပျော်ပွဲဆင်ခြင်းထိုကြောင့်သင်တို့တိုက်ဖို့ပြင်းစင်လက်နဲ့ဆွဲတိုက်ပွဲကိုစီဝင်ပြင်းစဲဆင်နွဲအောင်ပွဲချိန်တွင်နတ်တို့ကလည်းပျော်ပွဲဆင်ခြင်းထ
ထောကြောင့်သင်တို့တိုက်ဖို့ပြင်းစင်လက်နဲ့ဆွဲတိုက်ပွဲကိုစီဝင်ဆိုသီလလည်းနဲ့ဝင်လက်ဖြူစင်သမာဓိလည်းနဲ့စိုက်လျက်တည်လင်ပညာလည်းနဲ့ခွဲဖြဲ့သုတ်သင်စေအောင်ဘွယ်စင်နွဲတည်ချပင်သီလလည်းနဲ့ဝင်လက်ဖြူစင်သီလလည်းနဲ့ဝင်လက်ဖြူစင်သမာဓိလည်းနဲ့စိုက်လျက်တည်လင်ပညာလည်းနဲ့ခွဲဖြဲ့သုတ်သင်ပညာလည်းနဲ့ခွဲဖြဲ့သုတ်သင်စေအောင်ဘွယ်စင်နွဲတည်ချပင်စေအောင်ဘွယ်စင်နွဲတည်ချပင်ဆိုပြင်းစေစင်နွဲပြန်ဆိုပြင်းစေစင်နွဲအောင်ဝဲစင်စင်လက်လိုပါလေတော့ဝဲစင်စင်ဒုလောင်းမီတို့တိုင်းကိုပြင်းစင်လက်နဲ့ဆွဲတိုင်းဝဲကိုစီဝင်ဒီလာလက်နဲ့ဝင်းလက်ပြူစင်မာလီလက်နဲ့ဒီဒေသနာတော်အတိုင်းတိုက်ပွဲဝင်နေတဲ့ယဟန်တော်များရှင်သာမဏေများသီလရှင်များမြို့သားမြို့သမီးယောဂီများဟာမိမိတို့ကိုယ်စီစောင့်ထိန်ရတဲ့သီလကိုစင်ကြယ်အောင်စောင့်ထိန်ပြီးတော့စင်ကြယ်တဲ့သီလပေါ်မှာအခြေခံပြီးတော့မနာမယအခြားအပြတ်မရှိဘဲစက္ကန့်တိုင်းမိနစ်တိုင်းရှုမှတ်ပွားများခြင်းအပြင်သမာဓိလက်နဲ့စိုက်တီအောင်သမာဓိလက်နဲ့စိုက်တီတဲ့အတွက်ပဲရုပ်သဘောနာမ်သဘောသိတဲ့ပညာလက်နဲ့ထက်ထက်မြက်မြက်ဖြစ်လာအောင်အဲ့ဒါလိုဖြစ်လာတဲ့အတွက်ပဲမဲ့အသည့်ဖူအသည့်မဲ့ပညာဖူပညာဆိုတဲ့လက်နဲ့နဲ့ကိလေသာကိုခွဲဖြဲ့ဖြည့်ဆည်းခွဲပေါက်ဖြည့်ဆည်းနိုင်တဲ့အခြေအနေရောက်အောင်အားထုတ်နိုင်တဲ့သူတော်စင်များဖြစ်ကြပါစေ။